မြန်မာဖြစ်ပေါ်နေတဲ့ပူပိုင်းမုံတိုင်းပရပရင်းရဲ့တည်ရောက်မှုကြောင့်ဒေသအချို့မှာမိုးသည်ဖို့ရှိတယ်လို့မူလီဝတာနှင့်ဆလဘေးဒါညွှန်ကြားမှုဦးစီးဌာနမှသိရပါတယ်ဇူလိုင်လ22ရက်ညနေပိုင်းမှာပဲခူးတိုင်းတနင်္သာရီတိုင်းရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာကွက်ပြီးမိုးကြီးနိုင်ပြီးစကိုင်းတိုင်းဒေသကြီးအောက်ပိုင်းမကွေးတိုင်းဒေသကြီးနှင့်ကယားပြည်နယ်တို့တွင်နေရာကျဲကျဲမန္တလေးတိုင်းဒေသကြီးမှာနေရာစိစိနဲ့ကြံတိုင်းဒေသကြီးနဲ့ပြည်နယ်တို့မှာနေရာအနှံ့ပြားမိုးထစ်ချုံရွာနိုင်တယ်လို့ဆိုပါတယ်နောက်နှစ်ရက်ဇူလိုင်လ23ရက်နေ့နဲ့24ရက်နေ့အတွက်ခံမှန်းချက်အနေနဲ့နေပြည်တော်မကွေးတိုင်းဒေသကြီး၊ပဲခူးတိုင်းဒေသကြီး၊ရန်ကုန်တိုင်းဒေသကြီး၊အေရဝတီတိုင်းဒေသကြီး၊ကချင်ပြည်နယ်၊ရခိုင်ပြည်နယ်၊ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးပိုနေမယ်လို့ခန့်မှန်းထားပါတယ်မိုးတိမ်သောပြစ်ထုံးမှုအခြေအနေအဖြစ်အေယဝတီတိုင်းဒေသကြီးရခိုင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမိုးတိမ်သောများပြစ်ထုံးလျက်ရှိပြီးမိုးတက်လင်းပြင်းတိုက်ခိုက်နိုင်တယ်လို့ဆိုပါတယ်မြဝချုံပေါ်ရခိုင်ကံယူရန်တချောင်းနဲ့ကံလွန်ပင်လည်းပြင်မုတ်တမခွေမုံတင်းထာကြီးကံယူရန်တချောင်းနဲ့ကံလွန်ပင်လည်းပြင်တို့မှာရံဖန်းရံခေါင်းမိုးတက်လေးပြင်းများကြာရောက်ပြီးလိုင်းချီနိုင်တဲ့အတွက်ရေရင်တွေအထူးသတိထားဖို့လိုအပ်တယ်လို့သိရပါတယ်ရှင်